မင်္ဂလာပါခင်ဗျာမိတ်ဆွေတို့လိုင်စင်ကိစ္စတွေစိတ်ပူနေရပြီလားကျွန်တော်တို့ COVID-19 ကြောင့်လားဒါမှမဟုတ်နိုင်ငံရေးပဋိပက္ခတွေကြောင့်လားကျွန်တော်ပြောချင်တဲ့လိုင်စင်ဆိုတာကအဲ့ဒီလိုင်စင်တွေလုံးဝမဟုတ်ပါဘူးခင်ဗျာကျွန်တော်ပြောမဲ့လိုင်စင်ကကျွန်တော်တို့မိတ်ဆွေတို့ operating system ကွန်ပျူတာသုံးတဲ့အခါမှာ operating system ပေါ့နော် Windows operating system မှာလိုင်စင် activation phase တို့Windows activation phase တို့ဒါမျိုးလေးတွေဖြစ်နေတဲ့ဟာကိုဖြည့်ရှင်းမှုအတွက်အဲ့ဒီ license ကိုပြောချင်တာဖြစ်ပါတယ်ဒါဆိုရင်တော့မိတ်ဆွေမပူပါနဲ့ကျွန်တော်အကြံပြုလမ်းညွှန်ခြင်းတဲ့ operating system ရှိပါတယ် open source ဖြစ်တဲ့ Linux operating system Linux distro တွေအများကြီးရှိတဲ့ထဲကမှကျွန်တော်က Ubuntu လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ် Ubuntu ဟာဆိုရင်တော့ကျွန်တော်တို့ဒီ UI လေးတွေကလည်းကျွန်တော်တို့ Windows operating system နဲ့အရန်ကြီးမကွာခြားပါဘူးဆိုတော့မိတ်ဆွေတို့လည်းအသုံးပြုတတ်မယ်အသုံးပြုရတာလွယ်ကူမယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ညွှန်ပြပေးခြင်းဖြစ်ပါတယ်ဆိုတော့ဒီနေ့မှာဆိုရင်ကျွန်တော်က Windows operating system နဲ့တိတ်မကွာတဲ့ Ubuntu ပေါ့နော်သုံးရတာလွယ်ကူတဲ့Ubuntu operating system ကိုဘယ်လို install လုပ်မလဲဆိုတာကိုကျွန်တော်ကမိတ်ဆွေတို့ကိုမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်နဲ့အတူလိုက်ပြီးတော့လုပ်ကြည့်ဖို့လိုက်ပြီး try ကြည့်ဖို့ကျွန်တော်အားလုံးကိုဖိတ်ခေါ်ပါတယ်ကျွန်တော်ကတော့ technical ဟောက်ကလင်းအောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အရင်ဆုံးပါဝါကိုဖွင့်လိုက်ပါမယ်ပါဝါဖွင့်ပြီးတော့ကျွန်တော်တို့ဘူလေးပဲ key တစ်ခုကို F2 F12 delete key စတာနှိပ်ထားပါမယ်ကျွန်တော်ဘူလေးပဲ key ကိုကျွန်တော်တို့နှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ရဲ့ screen မှာပေါ်လာမယ့်ဟာတွေကကျွန်တော်တို့ screen မှာပေါ်လာမှာကဒီမှာကျွန်တော်တို့ please select the boot device ပေါ့နော် boot device ကိုကျွန်တော်တို့ရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်စီမှာကျွန်တော်ကဒီ Ubuntu ကိုကျွန်တော်ကဒီ SanDisk ပေါ့နော် SanDisk stick လေးနဲ့ကျွန်တော်ကဘူလေးပဲလောက်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော် SanDisk လေးကိုရွေးပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုရင် Enter key ကိုခောက်ပေးလိုက်ပါမယ် keyboard မှာရှိတဲ့ Enter ကိုနှိပ်ပေးလိုက်ပါ keyboard မှာရှိတဲ့ Enter ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီပုံစံမျိုးပြန်ပြီးတော့ပြမှာဖြစ်ပါတယ်သူပြလာတဲ့ key လေးကကျွန်တော်တို့အပေါ်ဆုံးမှာကျွန်တော်တို့ try or Ubuntu ဆိုတာလေးရှိတယ်နောက်တစ်ခုက Ubuntu safe graphics ဆိုတာရှိတယ် OEM installation ရှိမယ် for manufacture ပေါ့နော်text memory ဆိုတာရှိမယ်ကျွန်တော်တို့အရင်ကျွန်တော်တို့သွားမှာကကျွန်တော်တို့အပေါ်ဆုံးကဒီ try memory ပေါ့နော်အောက်မှာကျွန်တော်တို့ကိုလိုချင်တဲ့ဟာကိုပြောင်းပြီးတော့တင်လို့ရတယ်ဆိုတော့ကျွန်တော်က install Ubuntu ဆိုတာကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးတာနဲ့ခဏလေးအချိန်လေးစောင့်ပေးရမှာဖြစ်ပါတယ်။ခေခဏနေရင်ကျွန်တော်တို့ဒီပုံစံတိုင်းလေး Ubuntu ရဲ့ logo လေးကြာလာပြီဖြစ်ပါတယ်။အခုဆိုရင်ကျွန်တော်တို့အရန်ကောင်းမွန်လှပတဲ့ logo လေးတစ်ခုထွက်လာပြီ။ Okay ပါ။ဒီမှာပေါ်လာပြီ Ubuntu ကိုကျွန်တော်တို့ welcome ဆိုပြီးတော့ welcome ဆိုပြီးတော့ကျွန်တော်တို့ language တွေရွေးခိုင်းမယ်အင်္ဂလိပ်ရွေးမှာလားတောက်ကဘာသာစကားတွေတခြားဘာသာစကားတွေရွေးမှာလားဆိုတော့ကျွန်တော်တို့ကတော့အင်္ဂလိပ်ကိုပဲရွေးလိုက်မယ်ဒီထဲမှာကျွန်တော်တို့ကတော့ English ကိုရွေးပြီးတော့ကျွန်တော်တို့ဒီဘက်ချမ်းမှာရှိတဲ့ကျွန်တော်တို့ try Ubuntu နဲ့ကျွန်တော်တို့ install Ubuntu ဆိုပြီးတော့နှစ်မျိုးရှိတယ်ဆိုတော့ကျွန်တော်တို့က install လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ install လုပ်လိုက်မယ် try ဆိုရင်ကျွန်တော်တို့ဒီမှာတိုက်ရိုက်သုံးလို့ရမယ်ပေါ့နော်ကျွန်တော်တို့ကတော့ install တင်မှာဖြစ်တဲ့အတွက် install Ubuntu ဆိုတာကိုနှိပ်လိုက်မှာဖြစ်ပါတယ် Okay install Ubuntu ဆိုတာနှိပ်လိုက်ပြီဆိုတာနဲ့နောက်ထပ်ထပ်လို့ရမှာက keyboard layout ဖြစ်ပါတယ်ဒီ keyboard layout ကိုရွေးဖို့အတွက်ဆိုရင်ကျွန်တော်တို့ English UK ရှိတယ် English US ရှိတယ် American ရှိတယ် Australian ရှိတယ်ကျွန်တော်တို့ English International ရှိလားတစ်ချက်ကြည့်မယ်မရှိဘူးဆိုရင်တော့ကျွန်တော်တို့ English US only နဲ့ပဲတွားလိုက်မှာဖြစ်ပါတယ်ကျွန်တော်တို့ဘာမှမရှိဘူးဆိုရင်တော့ English US ပေါ့နော် US English နဲ့ပဲကျွန်တော်တို့ install လုပ်လိုက်မယ် US English install လုပ်ဖို့အတွက်ဒီမှာအောက်မှာဆိုရင် continue ဆိုတာရှိရပေါ့နော် US English ဒီဘက်မှာလည်း US ကိုရွေးမယ် Okay US English ကိုရွေးပြီးတော့ကျွန်တော်တို့ဒီအောက်မှာ continue ဆိုတာနှိပ်လိုက်မှာဖြစ်ပါတယ် Okay continue ဆိုတာနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ internet ချိန်မှာလား
မချိတ်ဘူးလားဆိုပြီးမေးလာပြီဆိုတော့ကျွန်တော်တို့ကအင်တာနက်ချိတ်လိုက်မယ်ပေါ့နော်မချိတ်ဖက်နဲ့ဒီတိုင်းအလွတ်တင်သွားရင်လည်းရတယ် I don't have to connect the Wi-Fi ဆိုတော့ကျွန်တော်တို့ Wi-Fi ရှိတဲ့နေရာတွေကတော့အရေးမကြီးဘူးမရှိတဲ့နေရာတွေဆိုအဆင်မပြေဘူးဆိုတော့ကျွန်တော်တို့ Wi-Fi မသုံးမဲနဲ့ I don't want to connect Wi-Fi network right now ဆိုပြီးတော့ပဲသုံးပြီးပြသွားပေးပါမယ်ဒါပြီးရင် continue ကိုပဲဆက်သွားပါမယ် Okay ဒီအဆင့်လေးပြီးတော့ကျွန်တော်တို့ဒီ update and other software ဆိုပြီးတော့လာပြီး minimal installation ရှိမယ်ကျွန်တော်နည်းနည်းလေး zoom လေးဆွဲပြမယ် Okay ဒီမှာ minimal installation ရှိမယ်ကျွန်တော်တို့ normal installation ရှိမယ် minimal installation ရှိမယ်ဘာနော်ကျွန်တော်တို့က normal installation နဲ့ဆိုမှကျွန်တော်တို့ software တွေ game တွေ graphic ပုံစံနဲ့ GUI နဲ့မြင်ရမှာပေါ့နော် minimal installation ဆိုရင်ကျွန်တော်တို့ minimal ဆိုရင်ဘယ်လိုပုံစံတွေလာမလဲဆိုကျွန်တော်တို့screen ကြီးပဲလာလိုက်မယ်ပေါ့နော်ဆိုတော့ normal installation ရွေးပြီးတော့ continue ကိုတွားလိုက်ပါမယ် continue ကိုတွားလိုက်ရင်အဲ့ဘေးမှာကျွန်တော်တို့မြားလေး loading လုပ်နေတာလေးတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့အပေါ်မှာတွေ့ရမယ် installation type ပေါ့နော်ဒီမှာကျွန်တော်တို့တွေ့ရတာဒီပေါ့နော် Windows 10နဲ့အဲ့ဒီအောက်မှာ option နှစ်ခုရွေးစရာရှိတယ်ကျွန်တော်တို့ဒီမှာ install Ubuntu ဆိုပြီးတော့ Windows 10နဲ့နှစ်ခုဂျူရယ်သုံးပါလား Ubuntu ပဲသုံးပါလားဆိုပြီးတော့ကျွန်တော်တို့ရွေးချယ်စရာနှစ်ခုဖြစ်သွားတယ်ဆိုတော့ကျွန်တော်ကဒီ set ကို Ubuntu သီးသန့်ပဲသုံးမယ်ပေါ့နော် Ubuntu သီးသန့်ပဲသုံးမယ်ဆိုတော့ဒီ header ကိုကျွန်တော်ဖြတ်ပစ်လိုက်မယ်ဖြတ်ပစ်ပြီးတော့ကျွန်တော်ကဒီအောက်မှာလဲ something is ပေါ့နော် you can create resize the partition your set choose some multiple partition for Ubuntu ပေါ့ Ubuntu ထဲမှာ partition တွေအများကြီးခွဲထားလို့ရတယ်အောက်ဆုံးမှာဆိုရင်ကျွန်တော်ကတော့ဒီမှာတစ်ချက်အလဲမှာရွေးပြီးတော့ကျွန်တော် advanced လုပ်လိုက်မယ် advanced ဆိုတဲ့ဟာလေးကိုနှိပ်လိုက်တော့ကျွန်တော်တို့ဒီမှာပေါ်လာပြီးheader ကိုဖြတ်ဖို့ရတယ် use LVM with new Ubuntu installation ဒီမှာရွေးချယ်စရာလေးတွေရှိလာပြီဆိုတော့ဒီ advanced ကိုမရွေးဘဲနဲ့ now the select ဆိုပြီးကျွန်တော်တို့ installation တန်းပြီးတော့တွားကြည့်လိုက်မယ်ကျွန်တော်တို့လက်ရှိဒီနေရာရောက်တဲ့အခါမှာကျွန်တော်တို့ continue set လုပ်လိုက်မှာဖြစ်ပါတယ် continue လုပ်လိုက်တော့ကျွန်တော်တို့ကို location ရွေးခိုင်းပြီ where are you ပေါ့เนาะမင်းဘယ်နေရာမှာနေတာလဲဆိုတော့ where are you ကိုကျွန်တော်တို့ဖြေမယ်ကျွန်တော်တို့လက်ရှိနေတဲ့နေရာဒီကျွန်တော်တို့ဒီမြန်မာဖြစ်ပါတယ်မြန်မာဆိုတော့မြန်မာလို့ရေးလိုက်ပါမယ် MYAN MAR မြန်မာမရှိဘူး BURMA ဘာမှမရှိဘူး location ကိုကျွန်တော်တို့ဒီတိုင်းလေးပဲထောက်လိုက်ပါမယ်ကျွန်တော်တို့ရန်ကုန်ဆိုပြီးတော့ပေါ်လာပါတယ်မြန်မာနိုင်ငံမြေပုံလေးကိုကျွန်တော်တို့ထောက်လိုက်မှာဖြစ်ပါတယ်သူကတော့စာရိုက်ပြီးရေးလို့မရပါဘူးကိုထားခြင်းတဲ့ location ကိုကျွန်တော်တို့မလုပ်ရမလဲဆိုရင်ကျွန်တော်တို့မောက်နဲ့ pointer လေးနဲ့လိုက်ထောက်ပေးရမှာဖြစ်ပါတယ် sorry အဲ့ဒီမှာကျွန်တော်တို့ pointer လေးထောက်လို့ရှိရင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ pointer လေးထောက်တာနဲ့သူက auto လိုက်ပြောင်းပေးနေမှာဖြစ်ပါတယ်ပြီးကျွန်တော်တခြားနိုင်ငံ China တို့ဘာလို့ပြောင်းကြည့်လိုက်မယ် okay ဒီအောက်မှာကျွန်တော်တို့ဒီမှာတခြားနိုင်ငံတွေဒီမှာဆိုရင်ဒီမှာ Chicago တို့ဘာလို့ကျွန်တော်တို့တော့မြန်မာဖြစ်တဲ့အတွက်မြန်မာနေရာလေးကိုကျွန်တော်တို့မောက်လေးထောက်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရန်ကုန်ဆိုပြီးပေါ်ပြီးဒါပြီးတာနဲ့ကျွန်တော်တို့ continue ကိုဆက်သွားလိုက်မှာဖြစ်ပါတယ် location ရွေးပြီးတော့ကျွန်တော်တို့ continue ကိုဆက်သွားလိုက်ပြီ continue ဆက်သွားပြီးတော့ who are you ပေါ့နော် name နေကျွန်တော်တို့ရေးခိုင်းတယ်ကျွန်တော်ကတော့ name ကို SMS ပေါ့နော်ကျွန်တော်ရဲ့ name ကိုကျွန်တော် SMS office SMS ကိုကျွန်တော်ပြောင်းပေးလိုက်မယ် SMS လို့ကျွန်တော်ပေးပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီအောက်မှာ password ထည့်မယ်ပေါ့နော်ဒီ password ကတော့ကိုအဆင်ပြေတဲ့ password ကိုထည့်ပေါ့ Okay password ကိုကျွန်တော်တို့အပေါ်တန်းနဲ့အောက်တန်းနဲ့အောက်ကွက်နဲ့နှစ်ကွက်လုံး choose password နဲ့ confirm password နှစ်မျိုးလုံးကိုကျွန်တော်တို့တူအောင်ရိုက်မယ်တူအောင်ရိုက်ပြီးတာနဲ့ကျွန်တော်တို့ရှေ့ဆက်ပြီးသွားမယ်အဲ့ဒီအောက်မှာရှိတဲ့ login automatically ဆိုတာကကျွန်တော်တို့ password
တစ်ခါရိုက်ထားရင် automatic ဝင်မှာဖြစ်ပါတယ်နောက်တစ်ခါပြန်ပြီး sleep လုပ်ပြီးဝင်တိုင်း password ရိုက်အောင်ကျွန်တော်တို့ login require password to login ဆိုတာကိုထားပြီးတော့ကျွန်တော်တို့ continue ဆက်သွားပါမယ်မြန်မာနိုင်ငံရဲ့အနေထားအရမီးပြတ်တော့ကျွန်တော်တို့ဒီ UPS လေးတွေအားကိုးနေရတာ UPS ကြတာနဲ့အစပြန်တင်ရနိုင်ချေရှိပါတယ် Okay ဒါဆိုရင် welcome to Ubuntu ဆိုပြီးပေါ်လာပြီ Ubuntu ကို welcome လုပ်နေပါပြီ almost finish copying file ကို copy လုပ်နေပါပြီကျွန်တော်တို့ boot လေးပဲ stick ထဲကနေပြီးတော့ပါမယ်ရင်ခုန်စိတ်လို့ရှားစွာနဲ့ပဲကျွန်တော်တို့ Ubuntu တင်နေရတာဖြစ်ပါတယ်အဲ့ဒီမှာအောက်ခြေမှာကျွန်တော်တို့ပေါ်မှာကတော့ welcome ဆိုပြီးတော့ကျွန်တော်တို့ Ubuntu ပြရတယ် Okay အောက်ခြေမှာတော့ပြောင်းသွားပြီ Find even more software ဆိုပြီးတော့ကျွန်တော်တို့လာပြီခဏနေပြတ်တော့မယ်ဆိုတော့ကျွန်တော်တို့ဒီမှာ software တွေသူ install လုပ်နေပြီကျွန်တော်တို့မှာမိတ်ဆွေတို့ကို video တွေ creation လုပ်ပြီးတဲ့အခါမှာဒီလိုမျိုးအခက်အခဲတွေရှိပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ပေးကြဖို့မိတ်ဆွေတို့ကိုတောင်းဆိုပါတယ်အခုတီနဲ့ကြားနေတဲ့ UPL လေးအားကိုးပြီးတော့ပဲဒီ lab လေးကိုမြန်ပြီးအောင်ကျွန်တော်ဆူတောင်းနေရတဲ့အခြေအနေလေးပါမီးပြန်လာလို့ကျွန်တော်တို့ပျော်ရပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီအဆင့်နေပြီးသွားပြီဆိုတော့ကျွန်တော်တို့ restart ပေါ့နော် restart ချခိုင်းပါပြီကျွန်တော်တို့ installation ကတော့ complete ဖြစ်သွားပြီ installation complete ဖြစ်သွားပြီဆိုတော့ကျွန်တော်တို့ restart ချခိုင်းပြီပေါ့နော် installation complete ပြီးသွားတဲ့နောက်မှာဆက်ကိုကျွန်တော်တို့ restart ဆိုတာနှိပ်လိုက်မယ် restart ဆိုတာနှိပ်ပြီးတော့ပြန်ပွင့်လာတာနဲ့ကျွန်တော်တို့ Ubuntu ကိုစိတ်ချလက်ချသုံးလို့ရပါပြီခင်ဗျာRestart ချပြီးတော့ကျွန်တော်တို့ bootable stick ကိုဆွဲဖြုတ်ပြီးတဲ့နောက်မှာ Ubuntu ကဒီလိုမျိုးတက်လာတာဖြစ်ပါတယ် Okay ကျွန်တော်တို့ Ubuntu ကတော့ကျွန်တော်တို့တက်လာပါပြီကျွန်တော်တို့ဒီမှာ SMS ဆိုတဲ့ name လေးနဲ့ကျွန်တော်တို့တက်လာပြီအဲ SMS ဆိုတဲ့ name လေးကိုကျွန်တော်တို့မောက်လေးနဲ့တစ်ချက်ဒါမှမဟုတ်ရင်enter လေးခောက်လိုက်ပါ enter လေးခောက်လိုက်တာနဲ့သူ password ရိုက်စရာနေရာလေးကြာလာပါလိမ့်မယ် password ရိုက်စရာနေရာလေးကြာလာပြီဆိုရင်ကျွန်တော်တို့ password ရိုက်ပေးမယ်နားခေါက်လိုက်ပါပြီ Okay ကျွန်တော်တို့တိတ်သုံးခြင်းနေတဲ့ Ubuntu ပွင့်လာပြီဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Ubuntu ကိုကျွန်တော်တို့အောင်မြင်စွာကျွန်တော်တို့တင်ပြီးသွားပါပြီတင်ပြီးတော့ဒါပထမဆုံးပွင့်လာဖြစ်တဲ့အတွက်ဒီမှာ head improve Ubuntu ဆိုပြီးတော့ဒါတွေရွေးခိုင်းတယ် send system information to canonical တို့ဒါမှမဟုတ်ရင် no I don't send to system info ဆိုပြီးတော့ကျွန်တော်တို့ကြိုက်တာရွေးပြီးတော့ပြန်ထွက်မယ် Okay next location service က on မှာလားမ on ဘူးလားဆိုတဲ့အပေါ်မှာကျွန်တော်တို့ဒီမှာ on ပေးခြင်းလည်းရတယ်မ on ခြင်းလည်းရတယ်ပေါ့နော် privacy မှာ location ကို on လည်းရတယ်မ on လည်းရတယ်ဆိုပြီး next ကိုသွားမယ် done လိုက်ပါမယ် Ubuntu server ကိုကျွန်တော်တို့ Ubuntu desktop version ကို2022ပေါ့နော် Ubuntu 22.04 version ကိုအောင်မြင်စွာတင်ပြီးပါပြီကျွန်တော်တို့အသုံးပြုလို့ရသွားပါပြီဒါဆိုရင် Ubuntu ရဲ့ကျွန်တော်တို့ဒီမှာအင်မတန်မှ desktop version လေးအရင်ရိုးရှင်းပြီးတော့တည်သက်တဲ့ Ubuntu version လေးကိုကျွန်တော်တို့အသုံးပြုနိုင်ပြီဖြစ်ပါတယ်